မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံးမြင်တဲ့ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေတို့အားကစားသတင်းတွေကိုရှုစားမှာပါရှင်စစ်မှုထမ်းဖို့ဆိုပြီးရခိုင်ပြည်နယ်ဘူတိတောင်မြို့နယ်တွေကရိုဟင်ဂျာအယောက်250ကျော်ကိုစစ်တပ်ကအာဓမ္မခေါ်ဆောင်သွားတာကြောင့်ရိုဟင်ဂျာတွေထွက်ပြေးတိမ်းရှောင်နေကြရပါတယ်မင်းညိုသတင်းပေးပို့ထားတာပါရှင်ဒီဇင်ဘာ1ရက်နေ့ကစတင်ပြီးကင်မီနယ်ကော့ကရိတ်မြို့ထဲမှာစစ်ကောင်စီတပ်တွေနဲ့ဂန်လေပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီရဲ့မြေပြင်နဲ့ကြည်ပြင်လေကြောင်းတိုက်ခိုက်တာတွေကြောင့်မြို့ရင်းမြို့ပြင်ကဒေသခံပြည်သူ3000နီးပါးဟာစစ်အောင်စခန်း100နီးပါးမှာဒီကနေ့ထိစစ်ဆောင်နေရပါတယ်။နှစ်ဖက်တိုက်ပွဲတွေရက်ကာလကြာမြင့်လာတာနဲ့အတူစစ်ဆောင်ပြည်သူတွေဟာစားတောက်ရေးမှာခက်ခဲနေတဲ့ရင်ဆိုင်နေရပြီးရှေ့ဆက်ပုံမှန်ခက်ခဲဖို့ရှိတယ်လို့ကုညီပင်းနေသူတွေကပြောပါတယ်။ဘလို့ခက်ခဲကြောင်လဲဆိုတော့ဒီလိုပဲစားရေးစားပြီးပဲဆက်ဆက်ကြုံတော့ဒီအရတော့ပုံစံနဲ့အားပြတော့သူနေလို့တကတော့ရရှိမှာစားရတော့ရတော့ဒီတိုင်းကြွားမယ်ဆိုရင်တော့တော်တော်ခက်မယ်မိုးကျလာရင်တော့ပိုခက်မှာပေါ့ဗျာဒီချိန်ကတော့နည်းနည်းစောက်ကြည့်ရဒီလိုတော်သေးတာပေါ့မိုးကျလာရင်တော့ပိုပြီးတော့ဖက်လို့ဘာလို့တော့ဒီနေရာကြီးကလည်းဒီနေရာတိုင်းကြီးကလည်းကျက်ပြဲလာမှာလေစစ်ဆောင်ပြည်သူတွေကိုစစ်ကောင်စီတာဝန်ရှိသူတွေဘက်ကထောက်ပံ့ကူညီတာမရှိဘူးလို့စစ်ဆောင်ပြည်သူတွေကပြောပါတယ်ဒါပြင်လူရှင်နေပါလာတာတွေကြောင့်စစ်ဆောင်ပြည်သူတွေရာစားတောက်ရေးမှာခက်ခဲနေတဲ့ဘုံဘုံရင်ဆိုင်နေရတယ်လို့စစ်ဆောင်ပြည်သူတွေကပြောပါတယ်လူရှင်ရာသဘောရင်းတခြားသောလူလူကြပါတော့နောက်ပါလို့ကြားသိကြတော့မလူနိုင်ကြတော့သူတို့လည်းသူတို့ကခက်ခဲနေတူမရှိရသေးဘယ်လိုမရှိရလဲနေတဲ့အဲတော့အစင်ပြည်တယ်လို့လည်းမဟုတ်ပါဘူးအစင်ပြည်မှုမဟုတ်ဘူးကျုံလူလူနေနေရတော့ပဲပေါ်ရတယ်ကော့ကရိတ်မြို့တွင်နှစ်ဖက်ရင်ဆိုင်တိုက်ပွဲတွင်စစ်ကောင်စီကမြေပြင်လက်နက်ကြီးပြင်ဒရုန်းပုံချကြတိုက်ခိုက်တာတွေကြောင့်မြို့ကံပြည်သူတွေရဲ့နေအိမ်တွေမိလောင်ပျက်စီးတာတွေရှိပါတယ်။ဒါပြင်စစ်ချောင်းတွေရဲ့နေအိမ်တွေဈေးဆိုင်တွေနေတိုင်းလိုလိုဖောက်လင်းခိုးယူခံနေရပါတယ်။စစ်ချောင်းတွေကမိမိနေရဲ့ပြန်လုံပေးမယ်ပြန်လုံမရသေးဘူးလို့စစ်ချောင်းပြည်သူတွေကပြောပါတယ်။ဆက်တော့ဒီလိုတော့တရားပြန်မှုတော့တန်းကျင်တော့ဒါပေမဲ့တော့အခုချက်ရတော့အောက်ပြည်ပြည်နေနေရတဲ့အခြေအနေတွေဘေဝိုင်စနေည10နာရီလောက်ကစတင်ပြီးကင်မီနယ်ကော့ကရိတ်မြို့စက်ကုန်းနဲ့ဘိုးကုန်းကြားခလျာ69နီးမှာစစ်ကောင်စီတပ်တွေနဲ့ဂန်လေပူးအောင်တပ်တို့တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်နှစ်ဖက်တိုက်ပွဲတွင်လက်နက်ကြီးပစ်ခတ်တာကြောင့်မနေ့ဝင်းကြီးရက်ကနေ20ကျော်မိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကျွန်တော်အောင်ခံပါစစ်အာဏာသိမ်း3နှစ်ကျော်ကာလအတွင်းစစ်ကောင်စီအုပ်ချုပ်ရေးထိပ်ပိုင်းနေရာတွေကလူပေါင်း152ယောက်ကိုခန့်အပ်ထုတ်ပယ်နေရာရွှေ့ခဲ့တယ်လို့ ISP မြန်မာအဖွဲ့ကထုတ်ပြန်ပါတယ်စစ်အုပ်ချုပ်ရေးရန်ရဲမှာပါဝင်သူတွေကိုစစ်ကောင်းဆောင်ကအပြောင်းလဲလုပ်ခဲ့သူတွေထဲမှာကောင်စီဝင်ဝင်ကြီးဒုတိယဝင်ကြီးကနေစပြီးပြည်내နဲ့တိုင်းဝင်ကြီးချုပ်အဆင့်ထိပါနေတယ်လို့သိရှိရပါတယ်။ဒီလိုအခြေအနေတွေကအာဖရိကအာဏာရှင်နိုင်ငံတချို့နဲ့နှိုင်းယှဉ်လေ့လာစရာဖြစ်နေပြီးတော့အခုအချိန်ထိစစ်အုပ်စုရဲ့ဖွဲ့စည်းပုံဟာမငြိမ်သေးဘူးလို့သုံးသပ်ထားပါတယ်။ဒါအပြင်အခုလိုအခြေအနေကဦးသိန်းစိန်အစိုးရနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကလုတ်ခဲ့ကြရဲပြောင်းလဲပြင်ဆင်မှုတွေထက်ပိုများတာကြောင့်စံချိန်တင်တယ်လို့ဆိုရမယ်လို့ ISP မြန်မာအဖွဲ့ကပြောပါရယ်စစ်အုပ်စုကပြီးခဲ့တဲ့2021ခုနှစ်အာဏာသိမ်းချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရအာဏာထိန်းချင်းဖြစ်တယ်လို့ပြောခဲ့တယ်လို့လွတ်လပ်တဲ့ရွေးကောက်ပွဲကျင်းပပေးမယ်လို့ကတိပြုခဲ့တဲ့အပြင်ရှေ့လုပ်ငန်းစဉ်9ရက်ကိုလည်းကျင်ညာခဲ့တာပါရွေးကောက်ပွဲမဲစင်းစစ်စေးရေးကိုဗစ် -19 ကပ်ဘေးကာကွယ်ရေးစီးပွားရေးပြန်လည်လလန်ထူစေတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA သဘောတူညီချက်တွေကိုဖြစ်နိုင်သမျှအလေးထားလှုံ့ဆော်ရင်းနဲ့ရွေးကောက်ပွဲကျင်းပရေးကိစ္စတွေကိုဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာလမှာတော့နောက်တစ်ခါပြောင်းလဲလိုက်ပြီးလွတ်လပ်ပြီးတရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ဖို့ဆိုတာကိုပါရှေ့တန်းတင်ခဲ့ပေမဲ့ရွေးကောက်ပွဲကျင်းပမယ့်အချိန်ကိုအခုထိကတိကပွတ်ပြုပြီးပြောဆိုနိုင်တာမျိုးမရှိသေးပါဘူးရှင်။ဒီ video မြင်တဲ့ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ